said it's the only thing we know how to do. Work hard, play hard, work hard, play hard. We work hard, play hard, keep partying like it's your job. Work hard.ပရိသတ်တွေအားလုံးကိုပြန်လည်ပြီးကြိုဆိုပါရစေ။ကျွန်တော်ဒီကနေ့ Club Immerso ပါတီမှာ Game 1စတင်တော့ဖြစ်ပါတယ်။ဒီကစားလေးလေးကအရန်ကိုလွယ်ကူပါတယ်။တယောက်ကိုအဖွဲ့ကိုကျွန်တော်အချိန်5မိနစ်ရှိပါတယ်။ဒီအချိန်5မိနစ်အတွင်းမှာတချင်းဆိုရမှာပါ။နော်။ရောက်တချင်းနေအများကြီးရတဲ့သူတွေပြီးဒီနေ့ကတော့ရင်းနေပြီလား။ချင်းနေဆိုရင်ကြ။ဒီဘက်ပေးရသူတွေရော Okay ပါမလား။လွယ်လေးပါမခက်ဘူး။ဥမာထားလိုက်ပါတော့။ကျင်းကျင်းကားကရှောင်းလေယုံကြည်ကြတယ်မစွန့်လိုက်ပါနဲ့ဆိုလို့ရှိရင်နားငယ်နဲ့ဆုံးဟာဖြစ်တဲ့အတွက်ရောက်တယောက်ကနားငယ်နဲ့စပြီးတချင်းမျိုးဆိုပြရအောင်ဟုတ်ပြီနော်လွယ်လေးပါကျင်း5မိနစ်တွင်းမှာကျွန်တော်တချင်းဘယ်နှပုတ်ရမလဲဆိုတော့ရည်တော်သွားမယ်ဥပမာဒီဘက်ဖွဲ့က5မိနစ်တွင်းမှာအပုတ်20ဆိုနိုင်ရဆိုလို့ရှိရင်အမှတ်20နော်ဒီဘက်ကလည်းအများကြီးအောင်ဆိုပုတ်20ဆိုနိုင်ရအမှတ်20ရအောင်ဟုတ်ပြီနော်တယောက်ချင်းသွားပါဆင်းသွားပါတယောက်ချင်းဒီဟုတ်ပြီနော်ကျင်းစီတယောက်ရဲ့စလုံးဆုံးတယောက်ကစလုံးမြန်စပြီးဆိုရအောင်ready no ဘယ်ဖွဲ့အရင်ဆိုအောင်လဲဆိုတာကိုကျွန်တော်အဆုံးဖြတ်ချင်ပါတယ်မဆဲကြွပါအခုလာပါဆုံးစမ်းသိကြလားမလားပူကြစမ်းဆဲအမုံနှမလုံးမလားနှမလုံးနေပါဘာလို့မလဲဘာလို့ချင်ပြောပူကြတဲ့နယ်မဆဲလဲပူကြစမ်းနော်အဲ့ဒါပဲလိုက်တယ် okay ready ကျေတော့ပါမကိုက်စားပါဘူးလားမလို့ပူကြမှာကြောက်နေတယ်Ready? Go, ja, tane, go, ja. Ah, what's up, what's up? Latino. Hello, hello, hello. Mucho bane, tío. A ver. Go, ja, tane, go, ja. Okay. Okay, okay. Ya le, ya le, ya le, ya le. So, go, ja, go, lou so ma. Oh, lou so ma, sa ma. Okay, na. Okay. Go, ja, tane, go, ja, go, lou. Ja lou. Lou le. ညနေပါလားလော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 မာလောဘူဂျာတက်ကိုကြိုက်တာခိုလောဟာနော်ဒီ1 2 3 4 Okay ဘူဂျာတက်ကိုကြိုက်တာခိုလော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 ဘူးရအောင်ဒါပြီအမပြန်ပြီးနေရယူပါအခုကမိုက်ကြားလို့မလို့တက်လိုက်ပြောတာဟုတ်ပြီဒီဘက်နိုင်သွားလဲဆိုတော့တို့အရင်ပြီးဆုံးမလားကိုယ့်အရင်ဆိုလဲရတယ်ကျမတို့အရင်ဆုံးဆုံးမလားအရင်ဆုံးမလားဟုတ်ပြီနော်ဒီတော့အချိန်5မိနစ်ရှိပါတယ်တချင်းတွေရတော့ဆိုပါတကြောင်ပဲအများကြီးဆိုရအောင်ကိုရီးယားဆိုဖြစ်ဖြစ်ဖက်ဆိုဖြစ်ဖြစ်တကြောင်ဆိုလိုက်ပါတယောက်ချင်းတွေကြောင်ပဲဟုတ်ပြီနော် ready နော်